ညနာပေါ်မှာအယုတ်ပကြီးရေဆွဲရင်နမဲကြီးလာခဲ့တဲ့တစ်တော့ဆယ်လီချစ်ကိုကိုအားလုံးပဲမင်္ဂလာပါနော်လေးတီဗီမြန်မာကနေကြိုဆိုလိုက်ပါတယ်ဒီနောက်ပိုင်းမှာတော့တစ်တော့ဆယ်လီတွေကတနေ့တခြားများပြလာခဲ့ပါတယ်များပြလာတဲ့တစ်တော့ဆယ်လီတွေထဲမှာကိုချစ်ကိုကိုကတော့ပြောင်မြောက်လာတဲ့ပကြီးနှုတ်ပညာလက်ရာတွေကြောင့်နမဲကြီးလူသိများလာခဲ့ရပါတယ် ရုပ်ပုံတွေကိုမျက်နှာမှာပုံဖော်ပြီးတချင်းလေးတိုင်းဟန်ပြလုပ်တဲ့ကိုချစ်ကိုကိုရဲ့တရုတ်ပြမှုကပြပြလုံးလာကြောင်းလူအများရဲ့အားပေးလက်ခံခြင်းခံလာရပါတယ်။ဒါပြင်ကိုချစ်ကိုကကာတွန်းတွေကိုမျက်နှာပေါ်မှာလက်ပြောင်းပြန်အနေထားနဲ့လက်တန်းရေးတာပါ။လူအများကမှာပထမဆုံးနာမည်ကြီးတော်ခဲ့ရတဲ့တစ်တော်ကတော့သဘင်တဲ့မနှင်းစီတရုတ်ပြဟန်ပဲဖြစ်ပါတယ်။မျက်နှာပေါ်မှာသဘင်တဲ့မနှင်း
ယ်။ကိုချစ်ကိုကိုရဲ့မျက်နှာလှုပ်ရှားမှုတွေကပြပြလွန်လာပြီးဖန်တင်းမှုအားကလည်းကောင်းပါတယ်။နောက်ပိုင်းမှာတော့မျက်နှာပေါ်မှာအယုံနှမျိုးသုံးမျိုးရေးဆက်ပြီးတရုပ်ပြတာမျိုးတွေလည်းရှိလာပါတယ်။ဟာတွားပြီးတွားပြီးအိုးလေးကွဲတွားပြီးဆိုတဲ့တခြင်းကိုအသုံးပြုပြီးရိုးရွက်အမျိုးသမီးနဲ့ကာလာသားလူပြောတို့စကားပြောနေဟန်ကိုမျက်နှာပေါ်မှာပုံဖော်ကပြခဲ့ပါသေးတယ်။အဲ့ဒီတက်တော့လေးဟာတက်တော့မှာတယ်မကောင် Facebook မှာပါအရန်ကိုပောက်သွားခဲ့ပြီးချီချို့သူတန်းတဲ့ချီကိုများပြခဲ့ပါတယ်။ကိုချစ်ကိုကိုကမကွေးတိုင်းဒေသကြီးအောင်လံမြို့နယ်ကရွာလေးတစ်ရွာမှာနေထိုင်ပါတယ်။ရွာမှာပဲနေထိုင်တာကြောင့်ဗကြီးပညာကိုလည်းသင်တန်းတက်ပြီးအထုတလဲသင်ယူခဲ့တာမျိုးမရှိခဲ့ပါဘူး။ပကြီးပညာကိုမျက်နှာလုံးနာကြောင့်နိုင်ငံသားကတင်တဲ့ဗီဒီယိုတွေထက်ကရေးဆွဲနည်းတွေကိုသာလေ့လာခဲ့တာဖြစ်ပါတယ်။အနုပညာပေါ်ကြည့်ရင်ဘယ်အရာမှတားလို့မရဘူးဆိုကြသလိုကိုချစ်ကိုကိုကပကြီးပညာကိုတစ်တော့မှထုတ်ပြဖို့စဉ်းစားခဲ့တာပေါ့။ရွာမှာနေထိုင်တာဖြစ်လို့ရေးဆွဲစီစေတို့လို့ပကြီးပစ္စည်းတွေနဲ့အသုံးမပြုဘဲနှကန်းနီလိုင်းနာခဲတံကာလာချဲမှုတ်မြခုံးမွေးဆွဲတံမိတ်ကပ်အဖြူစားတဲ့မိတ်ကပ်ပစ္စည်းတွေကိုအသုံးပြုပြီးသားမျက်နှာပေါ်မှာကာတွန်းပကြီးရေးဆွဲတာဖြစ်ပါတယ်။ကိုချစ်ကိုကိုကတချင်းပေါ်မူတီပြီးကာတွန်းစက်ကောင်တွေကိုမျက်နှာပေါ်မှာပုံဖော်လေးရှိပါတယ်။ပရိသတ်တွေကိုမတူညီတာတွေချပြချင်တာကြောင့်ခက်ခဲတဲ့လူ၂ယောက်၃ယောက်ပုံတွေကိုပါဆွဲပြီးတရုပ်ပြနေပါတယ်။ကိုချစ်ကိုကိုကကိုယ်တိုင်ဖတ်တီးမှုတစ်ခုရအောင်အချိန်ယူပြီးစဉ်းစားရသလိုတစ်ခါဆွဲရင်၃နာရီလောက်ထိကြာပါတယ်။မြမမှုမြမဟန်ကိုသာလေးပေးဖော်ပြတတ်ပြီးဇမင်းသားရောင်ပေစုတို့လိုတရုပ်ပြမှုတွေကလည်းပြပြင်းလွတ်လှပါတယ်။တတတပုတ်တင်လိုက်တာနဲ့အပိသူရိအများပြရှိနေတာကြောင့်ပတ်ဆက်မရပေမဲ့လည်းကိုချစ်ကိုကိုကအခုလောအနုပညာကိုစံသစ်ပြနေရတာကိုကပျော်ရွှင်ကျဉ်းနှုတ်နေပါတယ်။2021ခုနှစ်မှာကျင်းပခဲ့တဲ့ talent ပြိုင်ပွဲတစ်ခုမှာလည်းမြမတနိုင်ငံလုံးဆိုင်ရာတတိယဆုကိုရရှိခဲ့ပါတယ်။ကိုချစ်ကိုကိုရဲ့တစ်ခုနဲ့တစ်ခုမထက်အောင်ဖန်တီးနိုင်တဲ့ဗကြီးအနုပညာစွမ်းရည်ကတော့ချီးကျူးဂုဏ်ပြုစရာကောင်းလာပါတယ်။မြန်မာနိုင်ငံမှာအခုလိုမျက်နှာကာတွန်းသရုပ်ဖော်တဲ့ဗကြီးနုပညာရှင်တွေကနည်းနေတာကြောင့်ကိုချစ်ကိုကိုကရပုံးသည့်ပညာရှင်တယောက်ဆိုလဲမှားပါဘူး။ကိုချစ်ကိုကိုရဲ့ကာတွန်းသရုပ်ပြဗကြီးပညာပေါ်ပရိသတ်တို့ရဲ့အမြင်ကိုလည်းပြောပြပေးခဲ့ကြပါအောင်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ channel ကို like and subscribe နှိပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။ဒီနေ့အတိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်။